ကျွန်တော်တို့နိုင်ငံအတွက်ဘယ်လိုတွေးကြရင်ကောင်းမလဲအဖြေရောမဟုတ်ဘူးเนาะတွေးကြည့်ကြရအောင်ပေါ့။ဘာလို့လဲဆိုကျွန်တော်အဲ့အတွေးနဲ့ပတ်သက်လို့အမြဲတမ်းပြောတယ်ပေါက်ထွက်တွေးခြင်းမှာဆိုရင်အခုတစ်ခေါက်မပြောတော့ဘူးလို့မှန်းထားတာသို့တော့အခုကိုလေစိတ်ကထွက်တော့ဟောပြောအောင်မိမ့်မပါတယ်။မိမ့်မအခုမှမေ့အခုမှတတိယစင်ကာပူမရောက်ဘူးလို့လည်းရှောက်သွားနေရဟိုခင်တဲ့လူငယ်လေးနေရောင်တော့ကဆရာရတယ်ကျွန်တော်လို့နဲ့လားလွတ်လိုက်အေးဟုတ်တယ်လေ तू ငါဒီပြောလိုက်လေ तू လည်းနားထောင်ကြမှာမဟုတ်ဘူးနောက်ပြီး तू ရှိနေ तू အတင်းလိုက်ပြောလို့မရအောင်အဲ့မဲ့လေးရင်မွားထွက်လာပြီး immigration မှုငယ်ဆရာမနဲ့ကျွန်တော်ဇနီးရအဲ့ဒီသူတို့အမျိုးသမီး toilet ပဲကိုတွားကျွန်တော်ကအမျိုးသား toilet ပဲတွားအမေကျွန်တော်ကြိုက်တာရှိရသေးလားအဲ့ဒါကိုလွန်ခဲ့တဲ့ခဏနေရှင်ကတခါကြုံမိတာအခုမှအဲ့ဒီအခန်းပြန်ရောက်လာတော့လေလေရင်ခွင်းကြီးကိုကြည့်ပြီးလို့အားပါအားကြီးတိလာမိုက်တယ်လေရင်ခွင်းကြီးကရှေ့မှန်ကြီးလေကာမထားဟုတ်လေဒီဟိုကမုတ်ကျွန်တော်မတ်တက်ရက်တဲ့ကမုတ်ပဲအဲ့ကိုရှိမှကွဲတာလေဟိုလေရင်မောလည်းကျွန်တော်ကြည့်လို့မရဘူးမဲရဒါပေမဲ့ကျွန်တော်အမြဲတမ်းပြောတတ်တဲ့မြန်မာပြည်မှာဥပမာပေးတတ်တယ်ကျွန်တော်အခုအဲ့ဒါလေးဒီတခါတော့တတ်ပုံရတယ်ကျွန်တော်အဲ့ဟာမြင်ဘူးတယ်အဲ့ဒီမတ်တက်ရက်ပြီးရတဲ့ကမုတ်မှာအဲ့ဒီသေးစင်းတဲ့အပေါင်းသားမှာရင်ကောင်လေးပုံလေးရိုက်ထားတယ်အဲ့ဒါလေးကိုကျွန်တော်ဟောပြောပွဲဒီမှာမြန်မာပြည်မှာတော့ဟောဘူးလေဒီမှာတော့ဟောမောမသိအဲ့တော့ဘာလို့လဲဆိုတော့အဲ့ဒါလေးအခုတော့တစ်ခုတစ်ခေါက်တော့တတ်ပုံရခဲ့အနီးအဝေးပေါ့တစ်ခုတော့ရှိရပေါ့တအားကတ်လို့မရောက်သေးသေးပေးကိုပါတော့ဩအဘာလို့လဲဆိုတော့ကျွန်တော်တို့ကအဲ့ဒီယောက်ျားလေးကမုတ်မှာကျွန်တော်တို့ကရှူရှူပေါက်လို့ရှင်ယောက်ျားတွေကလေကောင်းကောင်းမပေါ့ဘူးတွားလေဟဲ့မနေ့ကအာရှနယ်နိုင်နေကွာဟာမိုင်းရောင်ရှယ်ပဲခေါင်းနေလေလားမဟုတ်ကိုလုံးမှာပါရှူးရှူးပေါင်နေတကားပြောနေတာအဲ့တော့လေဟိုဟာဘေးလေးပန်းကုန်ပန်းကုန်တော့တန်ရှင်းလောက်တာတွေကအတော်စိတ်ညစ်တာအားရဲ့ကတ်ထားတယ်ဘေးမပန်းရဘေးပန်းတဲ့ကောင်ခွေးအဲ့ဒီစာရွက်ပါပန်းသွားသွားရောအဲ့ဒါနဲ့ပဲအဲ့မှာဒီဇိုင်နာတယောက်ကဆတွေးတာဒီဇိုင်းခင်ဗျားတို့အင်ဂျင်နီယာဒီဇိုင်နာဘာတွေးလဲဆိုတော့ကျွန်တော်တို့အဲ့ဒီကြွေရည်စိမ်ပြီးတော့ဟိုဒီစိမ်ကြွေရည်မစိမ်ကလေးမှဒီစိမ်ရေးတယ်အမေရိကန်စတန်ဒတ်တို့အော်တိုတို့ဘာလဲတော့ကွိကွအဲ့ဒီဒီစိမ်ရိုက်တဲ့အချိန်မှာပဲအဲ့ဒီဒီစိမ်ရိုက်တဲ့အသားရောက်တော့နက်ပြာရောင်လေအဲ့ဒါလေးနဲ့ရင်ကောင်ပုံအဲ့သေးစင်းတဲ့အပေါင်းသားမှာရင်ကြီးကောင်ပေါ့ဗျာလက်သေးကောင်လောက်ရှိမှာအဲ့ပုံလေးပါထည့်ပြီးတော့ပုံထည့်ပြီးကြွေရည်လောင်းတယ်အဲ့ဒီနေရာစပြီးတော့ယောက်ျားလေးတွေကရှူရှူပေါ့ရင်ဟောလို့တော့ပြောတယ်ဟာဟာမင်းဟိုကောင်ကကောင်းကွာအကယ်ဒမီကတော့ကွာသွားပြီးမမိုက်ပါဘူးဗျာပြောနေဒါမဲ့လေသူ့စိတ်ထဲမှာမင်းတည်ဖို့လာပြင်ပြီးတော့ဟာရင်ကောင်ကိုလမ်းပြောနေတာပြေကုတ်ကိုပြောသေးတယ်ငါတော်တော်လက်တည့်တဲ့ကောင်ဟာအဲ့ဒီရင်ကောင်ပုံလေးစတက်လိုက်ပြီးတဲ့နေ့ကစပြီးတော့80ရာခိုင်နှုန်းကျော်တန်ရှင်းရတာပုတ်တက်တာသွားတယ်တကယ်ပြောလားတွေးရလေအကျွန်တော်ကအဲ့ဒီရင်ကောင်ပုံစာအုပ်ကိုအဲ့ဒီဒီဇိုင်းနဲ့ပတ်သက်စာအုပ်ကိုကျွန်တော်တရားဖတ်ပြီးမှအဲ့ဒီရင်ကောင်ပုံလေးကိုလွန်ခဲ့တဲ့connection ကစင်ကာပူမှာတွေ့ခဲ့။ဒါပေမဲ့ကျွန်တော်ပြောတာတချို့ကမယုံကြောက်။အခုမနေ့ကနေ့လည်းလူတို့ကျွန်တော်ဝင်းသွားပြီးတော့အဲ့တော့ပါတပုတ်နေရ။အဓိကကျွန်တော်တွေးပြစ်တာကိုပြောတာပါ။တွေးရမှာ။အခုတွေးတာ Who am I? ငါပါ။ငါပါကောင်လေးကကောင်ထဲတာ။မမငါပါလေမဟုတ်ကောင်တေချာကိုထဲတာ။ Who we are we? ငါတို့ကပါWhat creatures am I? ငါတို့ကဘာကောင်းကြီးဖြစ်နေပြီလေ။လူရယ်လို့မဟုတ်တော့ဘူး။တို့မြန်မာတွေက။ဆယ်တန်းဟာကပ္ပဘောမာလီမြန်မာပြည်ကဆယ်တန်းကပ္ပဘောမာစားကြဆုံး။စားလို့ဆုံး။ကိုးတန်းအောင်ပြီဆိုလေကတချို့ဆိုရင်ရှစ်တန်းအောင်ပြီဆိုလေဆယ်တန်းစားကြ။ချို့ဆိုရင်ကိုးတန်းအောင်လို့
เฮ้กูละดีนี่สัมไว้พี่ดิมเนี่ยพี่หาสาบีตะมีตาสุโลเฮ้แม่พี่บ่แบ่มาตอนพี่ดีนี่ก็รอมเลยตั้วมะลงมาบ่เนี่ยดีอี้กองแท้นั้นหยอกพี่ฮ่าอกูช่วยอ่ะรอแต่ชู่ไอ้นี่สุยอเมียกูเจ็บไปอ่ะเลยฮ่าอเมียว่าเจ็บมั้ยเนาะตะมีตาเลยอ๋อมามันพี่แหละอ๋อมันไงเจ็บดิมันแน่หนอพี่อยู่ๆตะนั้นบ่ต้องมันแน่ลีนายงานน่ะอีถ่าจูเซียนตั้วจ้องตั้วจ้องเตะฮ่าญาเซียนน่ะอีเสร็จน่ะอีที တော်တော့ကိုကြည့်ရတာပဲဒါတော့လည်းလေးလောက်ပဲအစောင်းတွေအကုန်မောင်းတော့လေးလေးလုံးရှိရဲ့အဲ့လောက်ကိုလေးကြက်လိုက်တာကြက်လိုက်တာရိုးရိုးတော်မဟုတ်ဘူးမဲမမပြီးရဆယ်တန်းကလေးများနတ်ကပါကူကြည့်ရတယ်ဟုတ်တယ်ကတော့ဝဲတွေပေးထားတာဟာငါဆယ်တန်းကမွေးရကတော့ဝဲအင်းစိမလေးရလေကူပြောအင်းအဖေါ်ကောင်းမလေးရလေအင်းဘုံမလေးရလေကူပြောဆောင်မဲဖြီးပြရတယ်ဘာလို့တော့နင်းနော်ဖျောင်းနိုင်မိမသိသေးနဲ့ ผมว่าเผาไหนมีตีบาผิดเลยสรุปว่าเผาไหนอุตส่าห์มีตีบาผิดแต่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 สรุปว่าเผาไหนอุตส่าห์มีตีบาผิด
กบ้าติมาบิวมะขาวบ้าลุบิวมะขาเลยหุตาพอจนคณะคณะเปียวปุริหาชิจนตาอะคุรเสียวนขึ้นนี่มาบิตูมูลาดันหลองสาเจ็ดสาเจ็ดดอกจนเราอีเองเจ้าเนี่ยถ้าแต่เราเจี๊ยนี่เจี๊ยบตัวดูเจี๊ยบตอนนี้อยากจะละว่ะฉันนอนอีพากันมาอุบะผิดไปฮะทุกข์ไปบ่งางั้นน่ะมันเลยบาตะลงอ่ะบ่ล่ะไอ้ซั่วๆสาเจ้านี่เปลี่ยนผัดป่ะสนีตาดอละจีฉันนอนอีพากันมาอุบะผิดไปฮะปูดองปีนี่ดิตู้เลยเปลี่ยนมาเปล่าเนี่ยนอกกะมีโบจองเนี่ยตัวทมิ้นเฉินเนี่ยไม่มาลาตัวไม่มาโตยอุบะรู้ป่ะเนี่ยอเลลาปุล่ะจัญญาบามาตอเนี่ยดีโลนามะမျိုးชื่อบาปุเนี่ยไม่มาเลยวนมะคันอันเนี่ยไอ้ชื่อเปลี่ยนล่ะตาลีเยอเพ่นามะนามะยะอูเวนัยกะลองนามะออบิเจอะหลาลีตาပြောင်းရေးပေးပါလားဘာအဖေကလဲဘာတိလို့လဲကျွန်တော်တို့တန်းလုံးဥပ္ပါကြီးပဲလေဟာဥပ္ပါကြောင်ပြောင်းတစ်ခုလုံးပွေသွားတာဟုတ်ပညာဆိုတာအမားအမှန်အကောင်အဆိုးအကြောင်းအကျိုးကိုယ်ပိုင်ဉာဏ်ဖြင့်သိမြင်ခြင်းခင်ဗျားတို့စင်ကူပွဲတွေသိအောင်ကိုယ်ပိုင်ဉာဏ်တဲ့မသိသေးတဲ့ကာလပတ်လုံး तू ကမရဘူးကကိုပိုင်ညာစာတဲ့အောင်စာတိုင်းကျွန်တော်ဒီနေ့ဇင်ပုံဇင်ကာတွန်းလေးကြီးကျွန်တော်သိဝါဒနာပါတယ်အဲ့ထက်ကကျွန်တော်အဓိကတော့ကျွန်တော်အလုတ်ပြုတ်ပြီးပကြီးဆရာကွယ်လွန်သွားတဲ့နမကြီးပကြီးဆရာကြီးဆရာပုံသက်စီမှာခဏခဏတွားပစ်တယ်ကျွန်တော်တော့တပည့်ခန္ဓာပါသူကတပည့်လို့မတတ်မှတ်ဘူးမိတ်ဆွေပြန်ကိုတိုးတိုးအောင်နဲ့ဆံမုံဆက်မှုတက္ကသိုလ်ကျောင်းသားပေါ်လာတယ်ကျွန်တော်ကကိုယ်တော့ကရင်ခဏခဏသွားအရင်ဆိုရင်ကိုတော့က तू ကတပည့်ခံကျင်တာ तू ကတပည့်အနေနဲ့မတတ်မှတ်ဘူးမိษွေနေလည်းတတ်မှတ်တော့အဲ့မိษွေလိုပဲကိုလိုင်းရင် तू ဆွဲလာမကြည့်အောင် तू ဆုတ်လန်ချပြီးလာလက်ဖိတ်ဆိုင်သွားကြအောင်ဆိုပြီးသွားကြဒါမဲ့ဇင်းပုံပြင်းနေအများကြီးသူစီရကြကိုပိုင်ဉာဏ်ဖြင့်နားလည်ခြင်းပညာတရက်ကြတော့အဲ့တောင်ကုန်းလေးမှာရှိတဲ့ဇင်းဖုံးကြီးစီရလူတယောက်ရောက်ရောက်လာပြီးတော့တပည့်ဝီရောသင်ပေးပါပေါ့တရားပြ။တော့အဲ့နဲ့သူတဲကြောင်ဖြစ်တယ်မော်လှမ်းကြည့်ခိုင်းအဲ့ကြည်စမ်းနဲ့မင်းပါမြင်လေတောတောင်ရေမြည်တဲ့တောတောင်ပြောင်းပြောင်းပြောင်းတောတောင်ရေမြည်တဲ့ကကြည့်ပြီးတော့ဟုတ်တယ်လေတောရေတောင်ရေရေမြည်ရေလေအဲ့တော့တောတောင်ရေမြည်တော့ပြောင်းပြောင်းတော့တနစ်ကြောင်မှပြောင်းလာနောက်တနစ်ကျတော့ဟိုကောင်လေးအပြတ်ကျိုးသားလာပြီးပြောင်းလာအပေါ်ရောက်ကဲသွားတော့ပြင်းပေါက်ပဲကဲကြည်စမ်းနဲ့အဲ့ဒါဘာလို့ ਨੇ အဲ့ကြသူကပြန်ဖြေပတ်ထွေတေသောအာဘောဝါရောသွားပြန်အောင်ပြန်အောင်ဟာဟောပတ်ထွေတေသောအာဘောပ
ปัญญาลิเปาะละไม่อยากเปลี่ยนตัวนอกตะเตียนนี่เปลี่ยนอยากชายจนถ่ายอยากเอ้โหซอลัวเป็นไอ้หมอกจี้แลอ๋อเนี่ยอะบาเมียนเลยเด้ตอตองยีเมียมีอยากตัวปัทมะสงตุ้ยเด้ตอตองยีเมียอติญญะมะบาดอติเจน ดุติยะหาสาระหาติเจนตัตติยะหาเย็นเนี่ยเตระอันเดอร์สแตนดิ้งเซนตัวล่ะปัญญาสุราเนาะกูบัญญัติเพียงตีเมียนจริงไอ้ล่ะลีเนี่ยจนเราตีไปแล้วทะโบจักเนาะจนเราญาติในงาบ่ลงกันกันเนี่ยบ่ลงกันญาติก็เนี่ยๆญาติมากรีติแล้วตะนาไป ขมยารุสิงคโปร์มาเลเซียรุยောက်ปอลงวีนะก้องเมดิเลก้องญาติมากรีมาฉิมะอกวยคันบีกาล่ะฉิมะดิกวยเลยพอกัดเดียละหมอกาเนาะพี่มอโตกาหมากวยตวายเลยยัวดิไอ้ลูกกรีดิจนเนาะแม็กซีลောက်บะลောက်ตอตอรอนเดโดลောက်บะลောက်ปาลิมีชิชิเปตอมาปอลงละมากองเพิ่มมาหมอปอซอปอลงวีนะไม่อยากพูละปอลงวีอสิทธิ์เทอไม่อยากพูกวย space environment ปะโลจนไม่อยากพูปัญญาสุเลยจนตีลูกอ่อนจูซาบ่ลงสุเลยตัวจนโชว์นี่โชว์น่ะมาเต็มหอบบ่งาโกตုံยาบ่จนเราจำมาเยภาษาลีเมียนชิออบิเจกูหอบเยอะเว้มุโลละลานานะจำมาสุมะลานะเต็มยากะนั้นท่องกะนั้นไม่สิเว้มะลานะเค้ายารู้เลยป่ะเลยชิวอ่ะป่ะไม่ตีบ่แต่อะไรเลยไม่สิเออ ကျွန်တော်တို့ကကြားမှာရေးဖြစ်ကျွန်တော်တည်ဖို့ပဲအဓိကပြောချင်တာမြန်မာပြည်မှာမွေးလိုက်တဲ့ကလေးနဲ့ရှင်ဘုရားမွေးလိုက်တဲ့ကလေးတကယ်တော့လူခွင့်ရခြင်းလူချင်းအတူတူပဲမွေးလာတော့အတူတူပဲဝါဝါကေလေချစ်စရာလေးမေနို့တမျိုးပဲဆိုပါတော့သူပို့တတ်စီပဲဆိုပါသေးတယ်နော်အဲ့တော့6လတည်းကတော့โอเคဒါပေမဲ့ကျွန်တော်မြန်မာပြည်မှာမွေးလိုက်တာနဲ့အသက်50ပဲ 50တန်းရမိုင်းတန်း50ပဲရှင်ကမွေးလိုက်တာနဲ့ရှင်ဘူရန်ဖြစ်တာနဲ့အသက်80အလိုလိုနေဘာလို့သူတို့က30မြတ်တာတော့တစ်ခါတလေတချို့ကမေးဆရာကျွန်တော်မြန်မာပြည်မှာလိမ့်တာခု80ရှိပြီလေဟုတ်တယ်လို့80ရှိရင်ဟိုမှာခမရအစာ30မှာတယောက်တည်ပေးထားလို့ဟုတ်တယ်လေ average က 50 ဆိုရင်30မှာတည်တော့မယုံရင်ခမရတို့သွားပြီးရေဝေးတုတ်တာမှာတလဝဲထိုင်ထိုင်ပြီးဘယ်သူမှမမနာမည်လည်းမလို့နဲ့ จ้ามาอะไรเนาะไปแทบเปียปูลิ้นลงหว่าว่าสแตติสติกลงปูกองเหรอจ้ามาอัตตะปละอัตตะปละดิอัตตะปละไอ้อัตตะปะปากู 4 အခုဟာပကြီးဆရာကြီးစီကိုအင်မတန်တော်တဲ့ဆိုင်းဘုတ်ကြီးဆိုင်းစီကိုအင်မတန်ချမ်းလာတဲ့တထေကြီးလာပြီးတော့အဲ့ဆရာကြီးတဲ့ကျွန်တော်အိမ်ရှိမှာနော်အိမ်ဧကမ်းမှာအင်မတန်မင်္ဂလာရှိတဲ့ဒီလိုစလိုဂန်စီတာလေလို့စာတန်းကြီးချိတ်ချင်လို့ဆိုင်းဘုတ်ကလေးအပီအပီရစီဟုတ်ကဲ့တပတ်ကြမယ်လာယူဟောတပတ်ကျော်လို့ဆိုင်းဘုတ်သူချော်ရေးထားတယ် အဖေတည်မယ်ပြီးတော့အောက်တကြောင်သားတည်မယ်အောက်ဆုံးကမြီးတည်မယ်ဟောဒေါသဖြစ်တော့ဘောလာပြီးမင်္ဂလာရှိတယ်စကားအိအေကမ်းမှာချိတ်ချင်တော့အဖေတည်မယ်သားတည်မယ်မြီးတည်မယ်ရေးပြီးတော့ဒေါသဖြစ်တာခင်ဗျာစဉ်းစားကြည့်ဦးအဖေတည်ပြီးမှသားတည်တာအဖေမတည်ခင်သားတည်ရင်ခင်ဗျာဘယ်လောက်ဆင်းရဲလိုက်စိတ် အဲ့ဒီတခါအဖေနဲ့သားမတည်သူမြည်ရင်တည်ရောခင်ဗျားတို့နေရာလို့ဘယ်လောက်စိတ်ဆင်းရဲမလဲလောကမှာသူ့တက်တန်းပြနေပြီးမှတည်ရတဲ့မင်္ဂလာလောက်ရှိတာမရှိတော့ဘူးအခုကြီးရမကောင်းကိုကြောက်တဲ့ငိုဖို့ပဲကောင်းလူအကြီးကြီးပြောခိုင်းနေတာကျွန်တော်လည်းမကြီးချင်းဒါပေမဲ့ကျွန်တော်တို့ကအဲ့လိုကျွန်တော်တို့မြန်မာပြည်မှာခင်ဗျားတို့သိပါတယ်ဖေတည်တယ်ပြီးသားတည်တယ်ပြီးမြည်တည်တယ်ဆိုရင်မင်္ဂလာရှိတော
siapa sozong apa jolo, tapi ni di mana, saya dah,
the Yobi Neza law, the Binny. Tiny Neza law, the Binny. Go, my mabby, now jolly, let's eat. But only. How much you? General, look at the Binny. I've been like she waited. I've been like waited. Come out of the single water, me and Boone. My mother's shin beyond there, but Lute, they will do day. I've been like waited. Shall out. General Rosia, Manyamata, Koda, no, Manyamata Koda, come and miss on with our muscle, Manyamata Koda, or Manyamata. Come here, Namine disease alone. Nani la pop like that. Namine disease on 24 hour. No, the disease will guy you, the guy you need, or the guy you need, I'm open. Talito. Oh, I deal the Galilee, Tonconia la Jawa, the Lawa. Oh, Eddie Lock, Pide. Eddie, General Two, who Bama, Jack on Wemma, General Mee, she had it, General Over got a pony, had it. To Lubama, a new late twelver look. A dope who's a general, the junior twelver, me and Panet. Through Jado, a human do it all. A tree macau, General Seejar, short head dial. Palule. General Roa, Bazoons on General Roa, Gonsari, Nanganya, a laboy. General Rua, to me, General Rua, oh no go. The Gavalo, a demon with you. General Go Long Yve, General Rua, Joji, General Go Lome, General the Garpoint people, Dali Gamamo, the BSC level, Bacan Sibu. General Rua, a little pillar. General Rua, I know. General Rua, a cuckoo. Yama Basbulim. Where are you from? Myanmar, look, you are ma. You look on Mamla. You in the art in the Domla. Myanmar, look, you in Mina Liku. General Rua. Look, Queen, you look, Queen, you need a cabay, you are ma. General Rua. Lu ye look at the my pure candila. Losing on me, Dila. Myanmar, Surali, losing my mirror, Lupia. General Ruli, losing my mirror, Lupia. ป้ากองเลยอ๋อพี่เจ้าป้ากองเลยกูก็เลยจี้ๆเลยงาป้ากองเลยเพ็ญซ้ําจิไม่เล่นมาป่าวกองมาจูเล่นมาป่าวดิแต่แม้เจนเราตะชู่ซาลอกท่านนี่มาโนเป็ดสุบิ้วตะสิกกัดทาโซหามิวผิดเจนเราตัวอ่ะตริษันตาตาตริษันตัวเลยทุกขันนากูเว้ยอ้งนอกกูอยู่ดอมมาตาฮ่าๆดาอีดีน้อยอ่ะกว่าตินชาตัวกองเลยสุบิ้วมันตะเป็ดอามซ่าไม่หนีอูสอราเว้ย ก็ตื่นจำมาไม่ได้แต่เอาจนอธิกะจนเราทุกข์หานายงานเองมันมีတော့ลูซิ่งมันมีนายงานเองมันมีတော့မြန်မာဆိုတဲ့ไอเดนติตี้ပါပြကျွန်တော်မြန်မာไอเดนติตี้ကိုပြောမှာရှက်မြန်မာပြည်မှာနေရမှာရှက်အဲ့ဒါမှာအဲ့ဒါကျွန်တော်ဟူးအမ်အိုင် အဲ့ဆိုရင်ငါတို့ကဟူးဝယ်ရဝီငါတို့ကဘာဖြစ်ခဲ့တဲ့ကောင်းတွေလဲဟာဟာမြန်မာတို့စင်ကာပူကလီကွမ်ယူထောင်ကွာငါစကိုနေရှင်နယ်ဒီမှာတို့မြန်မာပြည်ကိုနောက်ဆက်နေကြမြေအောင်လုပ်မယ်လို့ပြောခဲ့တယ်မြန်မာနိုင်ငံလေးကျွန်တော်တို့ဟာအဲ့ဒီတော့မြေအောင်လုပ်မယ်ဆိုတော့ကောတာလို့ပေါ့တာပါလေတန်ရှင်းနဲ့မြို့တော့ကျွန်တော်တို့အကောင်းဆုံးဆံမပြောတဲ့ဟိုမြေအောင်အတကျူးတွေရန်ကုန်မှာအရင်တော့
အဲ့တော့ကျွန်တော်တို့ကတမိုင်းရှိသူများနိုင်ငံတော့မပြောတော့ကျွန်တော်တို့နိုင်ငံတမိုင်းအကြီးကျယ်ရှိကျွန်တော်ဘာသာစကားရှိဘာသာစကားလူရယ်လို့ဖြစ်ချင်းမှာဘာသာစကားအရေးကြီးဆုံးပဲနော်ခင်ဗျာခွေးခွေးချင်းကဘာသာစကားနဲ့တိတ်မထက်ဘူးဟိုပေါ့သူကတချို့ဟွာပေါ့မြောက်တွေမှာဆိုရင်စကားနှစ်ခွန်းလာတတ်တယ်တခွန်းကသူ့အတန်တခွန်းကကြားလာတယ်ကြားပေါ့အောက်ကတခွန်းကလင်းယုံလာတယ်လင်းယုံတယ်သူတို့ကြောက်အဲ့ဒီနှစ်ခွန်းပဲရှိတယ်အဲ့ဒီနှစ်ခွန်းတော့အဲ့ဒီလင်းယုံလာတယ်လို့ပြောတဲ့အတန်ဆိုသူတို့တစ်ပင်နေပါဘောအကုန်ဆင်းပြီးအောက်ကိုဝက်ပုံကြားလာတယ်ဆိုတဲ့ language ကိုသူတို့ကြားပြီဆိုရင်သူတို့အဲ့ဒီ language ရှင်အဲ့အိုးပဲအဲ့အူအူပဲသူကတိတ်ပင်မတက်ပြီ။ဘာလို့ဆိုသူအဲ့ဒီနှစ်ခုသူခွဲတည်တယ်။အဲ့ဒီနှစ်ခုပဲခြံနှံတိတ်မရှိ။ကျွန်တ
ကျွန်တော်လူလာအတင်းပြောလို့လက်သိကောင် Facebook နဲ့ပို့ပြီးချော့ဟာမင်းညာသူကောင်းတာတိလာအကယ်ဒမီဆော့ထဲတာအဲ့တော့ကျွန်တော်တို့ဟာဘာသာရေးအင်္ဂလန်ကြည့်တော့ဘာသာရေးနောက်ဘာသာရေးတဲ့ပုံမြင်တာအာဆိုတော့ဘာသာစကားပါဘာသာစကားအဖြစ်မှာဘာသာစကားကိုကယ်ရီလုပ်တယ်ဘာသာဘာသာရေးကိုကယ်ရီလုပ်နိုင်တယ်အတွေးဖို့ရယူဆတယ်ကျွန်တော်တို့ဟာအရင်တစ်ချိန်တုန်းက ကိုရီးယားနဲ့လည်းရှင်ရဲတယ်ဘော်လုံးမဲ့ဆိုပါတော့ထားပါဘင်းညာကြီးလည်းရှင်ကျမ်းမာကြီးလည်းရှင်ကျွန်တော်တို့ဟာဘော်လုံးအရှိတော်အရှာမကျွန်တော်အကုန်နိုင်ဘူးတယ်နိုင်ဘူးတယ်ပြောတော့နိုင်နေတယ်လို့ပြောတာဟုတ်ဒါပေမဲ့နိုင်ဘူးတယ်ဆိုရယ်စကားလုံးကတတ်တတ်လုံးဒီကောင်မနိုင်ဘူးဆိုတာနဲ့မတူတတ်တတ်လုံးမနိုင်ဘူးတဲ့လို့အစွမ်းစားကိုမရှိတာနိုင်ဘူးတယ်ဆိုကောင်အစွမ်းစားရှိတယ် तू အခုရှုံးနေရလို့ဖြစ်မယ်နိုင်ဘူးတယ်ဆိုတဲ့ဒီကောင်သူ့ထက်တာတော့အရင်ရှိခဲ့တယ်ဆိုတော့ပြနိုင်ဘူးတယ်ဆိုတာနိုင်နိုင်တော့ structure ရှိခဲ့တယ်မင်းကလေးတယောက်အစင်မပြေလို့စားရေးစားဟိုဟာပေါ့အစင်မပြေဘူးမိဘတော်တော်ရှင်ရလို့ပိန်ညောင်းနေအရိုးစစ်ကြဲနေဟွန်းအစားဝိုင်းတော့လုံကြီးပေါက်လာဖြစ်မဟာဘာလို့လဲသူ့အရိုးစစ်တွေကတိသားလေလေငါကိုတည်းကအကုန်လုံးကြက်ပြီးဒီလိုဖြစ်နေရင်တော့ဘယ်
ตัวเต็มเพ็ดทุเรียนหอกกระเมียรู้หลูไอ้สมุตรกระโดดโหลบารู้เปียวได้ตะบงนี่ป้อเปียฮะบงนี่อะยังต้องเพ็ดน่ะเนาะตัวรู้ว่าบารู้ซออะไรปัญญาต่ายตัวรู้ป้องกันมั้ยสุดะอตุ้ยขอตัวรู้วินน่ะมาล่ะเว้ยมาล่ะเว้ยมามาเนาะกูอ่ะกูติกองงาติกองนี่จ้องงาตองซ้อมหยอดตอนหลูฉิรอบเพ็ดตัวรู้ผิดตาเว้ยตะเกเร่อ ဖြတ်လိုက်တာဗျာဖြတ်စီးလိုက်တာအကုန်စမ်းမှုတက်ကတူတို့ကိုယ်လေးရှိရတယ်အကုန်ခွဲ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 လိုက်တာအခွဲတွေလွန်သွားတော့အခွဲလွန်သွားတော့မှတ်မိတယ်မနစ်ကနှစ်ထောင်ဆယ်ရှစ်တယ်စမ်းမှုတက်ကတူကအဲ့ဒီမန္တလေးကလှမ်းဖိတ်ရောဖိတ်တော့ဟောပြီးလာခဲ့မှာမတော်ဟောနောက်တလားတော့မပြေသေးဘူးတခါမန္တလေးကတခါထပ်ဘယ်ရတော့ဆိုစမ်းမှုတက်ကတူကအေးငါရင်လာရတဲ့ဟောပြီလေဆို มบุษยาเนี่ยเสียอเรียนตะกาฮ้อเนี่ยยังไงต้องอยู่อ่ะกูอ่ะมันเลยต้องอยู่อ่ะอันนี้อะคู่ที่จรเรานามเมมิดีเลยครับแม้นามเมอ่ะจะบลูขอจ้อตะคู่อ่ะจ้ะรอมันเดลีสมุตกตูเนี่ยนอกตะคู่อ่ะจ้ะสมุตกตูมันเดลีตะเก๋ตะเก๋ตะเก๋อ้าวมาเลยคว้ยล่ะดิล้นทัวล่ะดิเออจรเราลูกอ่ะ အခုကြတော့အဲ့ဒီပညာတွေပျက်စီးသွားတော့ကျွန်တော်တို့ကဖရဲဒီမဆိုင်နိုင်ဖရဲဒီကကျွန်တော်တို့အရင်ဖရဲဒီကလုံငဲတဲ့ဆယ်နှစ်လောက်ကတရုတ်ပြည်ကကျွန်တော်တို့စီကဖရဲဒီမဆိုင်ဆိုက်လို့မရဘူးမူဆယ်ပတ်နောက်ပိုင်းကြတော့ကျွန်တော်တို့စီကမျိုးယူသူတို့စီကနေတခါ modify ပြန်လို့သူတို့ကအခုကြတော့ကျွန်တော်တို့ထက်ပိုကောင်းတဲ့ဖရဲဒီတို့စီမှာသူတို့မြေပေါ်မှာဆိုက်လို့ရသွားပြီ။ဘာလို့အစားသူတို့စီမှာဆိုက်လို့မရအောင်။အဲ့ဒီဆိုက်လို့ရလို့အရှံပဲဆိုက်ရ။ဆိုက်ရတော့ကျွန်တော်တို့မြန်မာပြည်ကဖရဲဒီကတူတော့မကောင်းတော့။သူတို့ကပိုပညာသားပါ။သာတော့တော့သူတို့ကဘာလုပ်လဲ။သူတို့မဝင်ရင်ကျွန်တော်တို့ကဟိုရောက်ပေါ်မှာအဲ့ဒီမူးဆယ်ရောက်ပေါ်မှာဖရဲဒီကြီးငုတ်တုံ
တတနီးပညာမသိသူတို့ကအင်မတန်နှစ်ကူးတွေပါရှိသူတို့ဝဲခြင်းဟာမှဝင်ပြီဗျာဝဲခြင်းတိုက်တဲ့စင်းနဲ့ဘောင်းတော့ तू ကမငတ်ဘူးလေသူစီမှာရှိနေပြီလေ तू ကကျွန်တော်တို့ထက်တောင်ပိုများတယ်ဒါမဲ့သူတို့စားသုံးမှုပမာဏတိတ်များလို့လဲကျွန်တော်အခုဝဲသေးတာကျွန်တော်တို့ပဲတွေဆိုရင်လည်းနေတွေသွားခါတလေဈေးနှုန်းကအရင်စိုက်တွန်းကဈေးနှုန်းနဲ့အခုထွက်တဲ့အချိန်မှရှိဈေးနှုန်းကသူတို့က
ซีบ่าอยู่เปี่ยวลุกแท้ไล่ไปจนเราไทลูซีว่าซีกั่วกูฟิกซ์ลงทาไหนสุยาฉันนี่กูลงทันลงทาไหนเนาะเป้อไอ้นึกได้ฉิงจังมันนึกเพ้อทาหาเลยบ่าวซอนึกบิยองชุ่มมานึกไล่ลุซินึกขาบ่ทาชุ่มแม้มันนึกเพ้อที่ไดทาไล่ไปดิอายเว้บ่ารู้เลยจนนี้ปัญญาอัตตปัญญาโนฮ้องมาติวจนเราตลอดกูจังแห่จนเราเอ้ไส้บิ้วมาซุซาบิ้ว ว่าเราเดียซาบีมีเราเมียเดียมีอ้อซาเทียเลยฮ้อเนเน่เลยเบาไหลปองตัดสีเทียเลยฮ้อเนเน่เลยอดีตทัวร์ไลน์อดีตทัวร์สีลูกอะไรไอ้อดีตทัวร์เราอดีตปูทัวร์เดซีปั้มปูเนซีเทียเลยไอ้สีเดียกว่าเนาะบาตั้งซาชิมันดิวจันเราโอ้อันนี้พี่อ๋ออดีตโหเต็นดาวน์จอเลดากาวเนดากาวเนสุดทุเรศกุ้งกองอะไรไปโต้ดูตรงนั้นเลยโอ้เบ้ก้าอันนี้ใช้พี่อ๋อยาเบียร์บีลูเรียเลยใช้พี่อ๋อตุ่นเด็ดนั่นเลยมาลงไหนไอ้สีกุ้งนี่มาวันนั้น
ော့ဒီတမီဘူးနှစ်အိတ်ထဲနှစ်အိတ်ထဲမှာနှစ်အိတ်ဝယ်မှာသူတင်90ပြီးမှာလေစောတာပဲအဲ့ဒီပိုးတက်စေးပေါင်းတက်စေးဘလောက်တောင်သုံးလဲဆိုလို့စေးဖြန်းတဲ့ချိန်မှာလေဘလောက်မှွန်လဲဆိုဒီဆန်းနိုင်ဘလောက်ဖြန်းရင်လေအဖြန်းလဲမြေကြီးတောက်တော့ကြတယ်မှွန်ချောင်းနေဆိုရယ်အဲ့လောက်ထိပြင်းနေစေးတို့လေဘလောက်စေးဖြန်းလဲမေးဘူးတယ်ဆရာကြီးတဲ့ကိုဘသာကိုမစားရဲလောက်ဖြားမှလည်းခင်ဗျာတကယ်တကယ်ဟာဘာကြီးမှာအတိအမှန်များများသားပါသူသိဖို့လားပြင်ပြီးတော့နော်အဲ့တော့မှဲ့ဈေးကွက်ထဲသွားတဲ့အခါမှာမမှဲ့တယ်စီမှဲ့ရင်အသေးမခံဟာဈေးကွက်ထဲရောက်ပြီးခဲအလုံးလေးကြီးလှိုက်တာအဲ့တော့အဲ့ကြိုင်လေလေးစိမ့်သိမ့်စုံမွဲဘူးအဲ့ရမှဲ့စီတဲ့အကုန်ဆေးပေါင်းစုံတော့ကျွန်တော်တို့ကလေလူတော်ဆက်စီဆက်စီကိုရတယ်မရှိဆက်စီမတုံးကြနဲ့မတုံးကြနဲ့ကျွန်တော်တို့စားတဲ့အသီးနှံတွေအကုန်လုံးကဆက်စီတဲ့ပူပြင်းတော့ဈေးပေါင်းဆုံးတုံးထားခဲကုကျွန်တော်တို့အဲ့ဒါဘာဖြစ်လို့လဲကျွန်တော်ပညာနေလို့ဆောသွားပြောလို့ပဲကျုသည်များခံမင်းနော်အဲ့တော့ရဏထွက်တဲ့နေရာသွားရဏမော်မင်းဘူးပဲတော့ကျွန်တော်တို့ဟာလေဒီအောက်မှာခင်ဗျားတို့ geology တွေ engineer တွေပါဗျာဒီအင်္ဂလိပ်ကကျွန်တော်စီမအုပ်ချုပ်ခင်တည်းကဘယ်နေရာမှာရင်နံရှိတယ်ဘယ်နေရာမှာကြောက်ဆိုင်ရှိတယ်ဘယ်နေရာမှာတစ်တော်ရှိတယ်အဲ့တစ်တော်တွေမှာအကျုံးကဘလောက်ပြင်းကုန်းကဘလောက်ယမနီကဘလောက်အဲ့ဒါကိုအေကဘလောက်ရှိတယ်လုံးပတ်ဘလောက်ရှိတယ်ရင်နံဆိုလဲဘလောက်နေရာဘလောက်ကူဝပီဘလောက်ရှိတယ်လေအကုန်တီးပြီးသားလေကျွန်တော်တို့အခုရင်နံမှောက်ပြီးကျွန်တော်လုံးနေမသိဘူးဘာဖြစ်လဲလဲဟိုဘက်အရာထွက်တယ်ကျွန်တော်လက်လိုက်တူတာပေါ့လေပြီးရောအဲ့ဒီအောက်မှာဘလောက်ရှိမှန်းမသိဘူးဘလောက်ရှိလို့ဘယ်အဲ့လို့တွေ့တဲ့နေရာအဲ့ပဲမမဒါသိပ္ပံပညာရယ်လေအင်ဂျင်နီယာပညာရယ်တည်ဘူးဟာအဲ့လေအဘိဇတ်ငယ်ချင်းမိမငကရောင်းဆွဲဆိုဟာကျုပ်တို့အဲ့ဒီဟွာဘက်တဲ့နပခုတ်ကူအဲ့ဒီမိုင်းဟွာဘက်နေမြိုင်ဘက်ရင်နာလေးထွက်လို့လေခြားကျောင်းငယ်မကြီးကြားသွားပြီးတော့အဲ့300လောက်ဆိုရင်တချင်းရတော့ခြားထွက်တယ်ရင်နာနိုးတည်ဘူးတစ်ခွက်ပဲ300ပလုံသွားတော့လေအဲ့ဒီလိုပလုံတဲ့လူတွေအများကြီးမှာအဲ့ပလုံတော့ကျွန်တော်တို့ကအဲ့ကုံသွားတဲ့ပက်ဆာအဲ့ဒီပကြီးစရာတယောက်တည်းရဲ့ပက်ဆာမဟုတ်ဘူးအဲ့ဒီလိုလူမျိုးအများကြီးဘာလို့လဲဆိုတော့အောက်မှာဘလောက်ပမာဏနဲ့ဘလောက်ရှိလဲမတိဘဲနဲ့ပညာမရှိဘဲနဲ့ငကတော့ဝဲပြီးပြီးတော့နတ်မကြိုက်ဘူးထင်တယ်ဆိုဖြစ်တာမျိုးနဲ့ကျွန်တော်သွားနေရတယ်နောက်အဲ့လိုကုံသွားတဲ့ပက်ဆာတွေအတိုင်းပြည်ရဲ့ပက်ဆာတွေပဲအဲ့လိုရွှေရည်တူလာကြောက်စိမ့်တူလာအကုန်ကျွန်တော်အလ္လာဟ်တက်ဖြစ်သွားလို့လှုပ်အားများဖရာတက်သွားရင်ခင်ဗျားတို့အဲ့ဒီပန်းနေဇီးတုတ်တီးအညာစုထညက်တီးရောင်းနေအများကြီးပဲအယောက်20လောက်ရှိတယ်အဲ့ဒီအယောက်20ရဲ့အဲ့ဒီဟာကိုကြည့်လိုက်တော့သူတို့ပမာဏရောင်းရတယ်ပမာဏသူတို့တဆိုင်စီပဲဖွင့်လာမှာကျန်တဲ့19ရောက်ရလှုပ်အားတွေကအဲ့ဒီမှာအလ္လာဟ်တက်ပြုံးတည်နေတာအဲ့ဒါဒီကတိုင်းပြည်တည်ဆောက်အောင်မှာတိုင်းပြည်လေးတည်ဆောက်စရာမရှိတော့သူများစီပဲသွားလို့ရကျွန်တော်တို့အဲ့လိုဖြစ်အဲ့ဒါလည်းပညာပဲအဲ့တော့ကျွန်တော်ဘာမှမရှိဘူးရွှေတူးတဲ့နေရာဟိုလွန်ခဲ့တဲ့နှစ်လရောက်ဟုံးမလင်းပဲရွှေဘလောက်ထက်လဲဆယ်ဘီးတော့ဟာမိုက်တယ်ကွာလို့ပြောင်းသွားအောင်လိုက်ကြည့်ရရတာပေါ့ဆရာကောင်းတာတည်လားဟွာကြီးပက်ခိုးကြီးလေအကြီးတွေတော့အဲ့ကောင်ရဟိုရွှေရှိတဲ့ရွှေပါတဲ့ကပယံကြီးကိုဖြိုးချတာဘိန်းလုံးကကျွန်တော်အရင်နှစ်ဆလောက်ရှိရဲ့အဲ့ဒီမှာဖြိုးလဲချ
ပြောချပြလို့အဲ့ဖြူလေးဟောင်မအောက်ကပန်းမနဲ့ဆော်ပါအဲ့ဒီပန်းမလို့အကောင်စားကြီးကျွန်တော်တို့ဖွချက်ဖွချက်မဟုတ်တော်တော်ကောင်းလို့ပြောကြီးပဲအဲ့ဒီကောင်တွေကလေမောင်းတဲ့ဒီဇယ်စီကလေလေကျွန်တော်တို့ဒီဘက်ပြည်တွင်းကဒီဇယ်လောင်းအဲ့ဒီဟောမှာဟုတ်မလဲမတွေ့တဲ့ဒီဇယ်စီကလေအဖြူနဲ့အမဲတစ်စိတ်နဲ့ပြပါကြီးတွေအဲ့ဒီကိုတော်မှာအဲ့ဒီစက်ကဒီစီပဲထဲလို့ရတယ်စီဟောလေပြပ
ကောင်းကောင်းမတက်တဲ့အတွက်ကျွန်တော်တို့မြန်မာပြည်ဆိုလို့အဲ့ဒီမျိုးစင်မှာဘေးကပ်ရိုက်ထားတဲ့ပြင်းနဲ့ချောင်းမတွေ့ဘူးစေဘိတ်တာမှာကိုဘိတ်တာဘူလောက်ကအဲ့ဒီစဖို့ဖြစ်တယ်ကျွန်တော်တို့ကအဲ့ဒီကျန်တဲ့တပိတ်တာဘူမှာကျွန်တော်ဒီလူပေါင်းများစွာရဲ့လောက်အားတွေကိုလာပေါင်းများစွာကိုပြန်စားလိုက်တော့သမင်းစားဖို့ပဲကျွန်တော်တို့ကနီးပညာကောင်းကောင်းမတက်တဲ့အတွက်ကျွန်တော်တို့ကကိုအသားကိ
องซงเนี่ยซอซอดไปตูเลยนัมเบอร์ 1มีซิจรมิพอจะจรโหนอ่ะตัดตนอยู่เลยจ้าวาย130ลาชิลูเตยฮ่าน้องกับตะทีติดต่ออีท่านละตะทีก็บ่ามาดีโลเว้ยนาวกลิเล่นนาวเปียชะกอท่านละ4ไล่ตา4ไล่ตาอ๋อ4ไล่ตา4ไล่ตาอ๋อတော့ तू อ่ะบ่าลงเลยซอโหตะทีอ่ะเบี้ยจောက်ตรงตรงอยู่บีแทบไปอ้ายติดตาวะตินไล่ดิโหกองค้ากูอ่ะนี่ปูก้มว่ะอมลี4ไล่ตา4ไล่ตา4ไล่ตาแทบอ๋อตอลีจามาโหลูอ่ะသောသောအပေါ်အကြောင်းတွန်းတုံးနေတွန်းပြီးပုံစုံပြစ်ချလိုက်တယ်သောသောတိတ္တကြီးတော့ကြံလိုက်ရပေါ့အဲ့ကြောင့်မအကောင်ပော့သွားပြီပော့သွားပြီသောသောတိတ္တကြီးတိတ္တကြီးပဲလေကျွန်တော်တို့အဲ့လိုမိအောင်လုပ်လိုက်တဲ့ဟာတွေလဲလောကမှာအများကြီးထုံသေးတယ်လေကျွန်တော်ထုံကုန်ရပြီဘေးရင်ဆရာနဲ့တွေ့သလိုပေါ့ဆရာကြီးလို့ကျွန်တော်ကျွန်တော်ဗျာလို့အခုအသက်50ပြီတော့မယ်လို့ကျွန်တော်စိတ်မချမ်းသာဘူးဗျာတူကဘေးရင်ဆရာပြန်တော့ဟဲ့မကြခင်50ကျော်ရင်စိတ်ချမ်းလားစိတ်မချမ်းသာကြတယ်မရှိတော့ဘူးတဲ့စိတ်မချမ်းသာမလားဖြစ်တော့ဘူးလားဟာကြိုက်တော့ကံကောင်းပြီပေါ့လို့ဟုတ်ဘူးတဲ့အကျင့်ရသွားလို့စိတ်ဆင်းရတာကိုကျွန်တော်တို့အကျင့်ရနေပြီအဲ့တော့အကျင့်ရသွားလို့50ကျော်ရင်ကျွန်တော်တို့ကဟိုဖြစ်သွားတယ်နောက်တစ်ခုကကျွန်တော်တို့ကစောစောကမီစီပီခါလေနောက်တစ်ခုကစောစောဆရာမပြောဂျင်းထဲစီထူခါလာစီထူခါလေဆိုပါတော့ရာကျွန်တော်တို့ဆိုပါတော့အော်ဘီဂျေဆိုရဲ့ဟိုကလေးသုံးအောင်ဖေးကြီးကောင်းပြူကြီးဟိုကြီးဥမာကြီးကအိမ်ဘေးကကလေးမလေးလုံးကြီးပေါက်လာလေးကိုနဲ့တော့အမျိုးမတော်ဘူးလကားဝါကျင်နေတယ်သွားရရလို့အဲ့ဒီဝါကျင်တော့ OBJ ဆိုတဲ့ခေါင်ကဘာလှုပ်လဲအဲ့ဒီအဖေနဲ့အမေရန်တိုက်ပြဟေးနင့်ယောက်ျားဟုတ်တောက်လိုက်တာလဲမှွန်လို့အဲ့ဒီထန်းတော့ကောင်မလေးနဲ့လဲဘာလှုပ်လို့ဟာတောက်ကောင်ဘာဖြစ်냐ပြဟဲ့ယောက်ျားနဲ့လဲမင်းမင်းဟာတော့ကွာချဲထုတ်လိုက်တာလဲလွန်လို့အဲ့ဒီချဲတိုင်နဲ့များရတော့မလားမသိဘူးဟာဟောချောတစ်မျိုးပြီးတစ်မျိုးတွေးထိုးတာထိုးတော့လင်မယားနှစ်ယောက်ကရံဖြစ်လိုက်ချော်လိုက်ကြောကလေးမကြောင်းကောင်းကောင်းသမီးလေးမကြောင်းလဲကောင်းကောင်းမနေရသူကရံဖြစ်လိုက်ဆော်လိုက်တခါတလေရွာထိတ်ကကိုကိုမင်းအောင်သွားငိုးနေမဲအော်ဘီဂျေကြီးကတနာတက်တယ်
ตมี้เอ๋บ้ามาบูเนี่ยอู้สิเลยเอริโลยันนี่ผิดบิกะเลมาเป็ดซี้ตวายเองปรมาสงสารเนี่ยกองออกไปเจ๋ไปเอาละฉ่องยาเอาจนเราอะดิโลลงจีปอกละเตียนสาตะลงจีปอกละยีเนสิกะกะบ่าวมาอะกองซงยีอะเนซงยีเนสิกะอะกองซงอยู่ว่าเราเอมะตะอะกองซงกงด้วยทับปอกยินนําไปละ ဘာပြောစီဘာပြောစီရေးပြောတအားကောင်းနေဟာလုံကြီးပေါက်လာတယ်အများကြီးအဲ့ဒါကြီးကိုလိုချင်တဲ့ဖက်ဆွမ်ဘာသာကြီးခလုတ်လေးနှိပ်ပြီးခါတူလိုက်ဟိုလူမျိုးကြီးခလုတ်လေးခါတူလိုက်ကျွန်တော်တို့ကအဲ့ဒါကိုဘာသာကြီးထင်နေအဲ့ဒါကိုလူမျိုးကြီးထင်နေကျွန်တော်ကလေလေခလုတ်ကလေးနှိပ်လွှာတော်လေးချက်ချင်းကိုရားတဲ့ကောင်းနေပဲမမာလေးလေးတအားကိုလွယ်တယ်အဲ့မတန်လုတ်ပြီးဖို့တိတ်လွယ်တာပဲအဲ့တော့ကျွ
Ayo jenthe le kamali, jenar dua, luhe le, tuhi sulle le, tuhi sulle le. Memang tuhi bukai le, tuhi pura nauja, tuhi suka timian le. Tuhi pura nauja tu boleh buat cipa ya, memang timian kan luar lo. Cece pada ma, sangam le luar lo. Lalu luar di le, ni cipua di le. Memang bima laga no, ho, lini ngapai kau memang kan layda. Padahal mak nak buat mana, tak buat naik, tak buat di. Tadi Indonesia neja, tadi jangan aku perlu buat dek. Kau tak boleh lihat ngan mereka no. Ini mak, padahal mak sengam ni mak ya. Kau baca tunggu sudah. Ha, aja malih, aja ni malih tuh suwi, melayu. Oh, tunggu aku ini kono ni. Jaya tau bebe hati lah. Lama jaya tau be. Kalau nak pakai le, ni ya. Cepat aku pergi pada dek ni ya. Tali dek air laut ni. Polo ni nak puji dia pasai malam tu, nak puji dia le ni yau, pama le ni yau, ha, biar ni, orang ni, nyama suri, ni, tak lain ni, kalau polo ni tu, ha, ni lagi ni, pada, mai dia tu lah, oh, jatuh orang tua dia lah, sudah bau cene, ah, oh, eh biar ni, tuan ni mada ni mungkin kau gua, hau deh ni tunggu sudah ni, eh ni cuma ni. Biang biok Indonesia kau biang shooter itu, itu buat budi ya. Kenapa konsen ngaya? Kondor itu gua sengaruk. Balu nanti lama. Eh, so nang bi macam la. Cina dogo elu tuisu wang kalau di ni tuisu biang dong biang ni kacarok, biang ni macam biang ni. Cina lu kondor itu tu, pernah tu nampak biat. Cina lu elu so ini cina lu kebawa mah, mana biat dong mampu. Ira le pinya be, elo, jono ruha, nainginya le, kamyaru Singapura laga, kamyaru nyama adema bawa ni, tercane ngam linga cawan ngam, bebolong we tu cila ibati taman poli tu, buat itu tiaw maku mesti bokong ne dahulu we si, libya tak we si, ha jono ruh nyama nyali, belau buat titi, nyama apa ini, belau semua semua, heh, kun lute, kun lute. Kau lagi dah piye le li hutan ni le, amu demi, dah cina bolong ubah mapi ya no, sada ya ini ni piye kadum piye aku ngelua bolong tu we bolong aja lo, tangan ni unit kubalu mien dalu piye la, ya ya tu tu we, sapi we apa aku, cina aku meniak, okay ni buat tu tu we, no, wendy ni kuri mau muda wa, kadu ini deh wa, eh ramu doa tu tu we. Elo balu le so, Elima, tua, ini apa yang ini beri apa kami? Mee le, thalu ya, jual lagi, mana dia? Raja liya dia apa? Orang nak kami kau no? Cenaru, Elilu, ati dia, cenaru mesti, oh Elima liya, cecen liya. Tayo ne kalai do, ceno miamai, tolo api bani mandali ma, cici pu sechau ne aw, siung tua, chau gu tong ya. Tapi siung siung ne ni nong ni ba, cimu tu ni la palai do, to kujar tu la. Ni biasa ni wa, nong na boi yang tu de. Ya ku siung no tengah na yu, nong na boi naong gan bi, ha, mai de gua. Tengah na yu bi la, nang ye sui, miamai la kebawa ma, ayam siung.
င်္ကန်းကတချွတ်ချွတ်ရအောင်အဲ့ဒါတင်္ကန်းကနေမဆိုင်ဘူးအဲ့လိုအဲ့နဲ့နောက်နှုတ်ပွဲကြည့်တော့လေနောက်နှုတ်ပွဲလည်းထိုက်ရှုံးမဟုတ်ဘူးအဲ့တင်္ကန်းကတင်္ကန်းကလေမြန်မာပြည်ကလေတင်္ကန်းကအများဆုံးနိုင်ငံကဘာပါဝါမှာကျွန်တော်အဲ့မနဲ့မိုးလေးနဲ့တင်္ကန်းကလေအော်ဆိုင်းဘုတ်တွေဆိုလဲလေဟိုဒီလိုလိုဆိုင်းဘုတ်တွေကမြန်မာပြည်ကပုံများတယ်အများကြီးလမ်းလုံလမ်းကွာမှာအကြီးကြီးတွေပဲအမားလေးမြန်မာအာကဒါကဘာလောင်းရမီတို့တော့ဟိုခင်မီပွန်ပြိုးတုတ်တဲ့တော့နိုင်ငံတော်တည်ကြီးတို့အများကြီးပဲမြန်မာခမရလူတက်တော့မဟုတ်ဘူးကျွန်တော်တို့နိုင်ငံတော်တော်ကောင်းလားချင်းအတွက်တော့အတင်ကန်းလာပေးထားတယ်မဲဟိုမှာရေးထားတယ်ချင်းကင်းစင်နေမီတဲ့အောက်ကပွက်တင်နေချင်းကလေကြည့်ပြီးဩငါမွေအောင်စုပါလားဆိုလက်ပြန်မလားမသိဘူးလဲလားလောက်တာပြောတာပါဒါမဲ့လေကျွန်တော်ပြောချင်တဲ့စကားကျွန်တော်တို့ဘာကြောင့်အဲ့လောက်ထိဘလုံးဘွဲတွေမှာမလေးရှားကံကံမြန်မာပြည်ရဲ့ကံကံရှိမှာဘာလို့ကျွန်တော်တို့ဒီလောက်တခဲနဲ့ဘာကြောင့်အားပေးတယ်လဲဆက်တယောက်မဟုတ်ဘူးတို့ပိတ်တဲ့နောက်တယောက်ဆက်နှစ်ယောက်နဲ့ဆက်တယောက်ကမှနိုင်မှာမလို့လားဆိုပြီးလဲစိတ္တနာပါတယ်အဲ့ဒါလဲရှုံးတယ်ဒါပေမဲ့ကျွန်တော်မေးချင်တာကျွန်တော်တို့ဟာနိုင်ချင်တာလားရှုံးမှကြောက်လာတာလားကျွန်တော်တို့နေရာတကာရှုံးလို့တော့ဒါလေးတခုတော့နိုင်မရစီဆိုတဲ့စိတ်လေးလေးရှိတယ်။ဒါလေးပါထပ်ပြီးမျက်နှာပါပေါ်ရအောင်။ရှုံးမှကြောက်တဲ့စိတ်ကျွန်တော်တို့ဟာတအားရှုံးလွန်းလာတော့ဘယ်နိုင်ငံတည်းမှမတူဘူးကျွန်တော်တို့နိုင်ငံပွဲလေးပိုင်တော့သူကလေးပွဲဖြစ်ဖြစ်ရဟောဟာလာလာအားပေးကြတယ်။စင်ကာပူပြည်သားတအားကျေးဇူးတင်တယ်။မလေးရှားပြည်သားတီးဟာမလေးရှားဆိုပိုတနာဟုတ်ကောင်းနေဖန်ခံပြီးချအားဟိုရဲရဖန်သေးတယ်လေညစ်သေးတယ်လေပြီးရင်တခါလေးလေဟိုကောင်တွေကတောင်တောင်သူတို့နိုင်တာလောင်းကိုဒီမြန်မာလုံသွားတွေကိုစော်သွားသေးလေကျွန်တော်တို့ဒါမဲ့ဘာလို့ဒီလောက်တော့ကျွန်တော်နိုင်ကျင်တာမဟုတ်ဘူးဗျရှုံးမှကြောက်နေတာကျွန်တော်တို့ဟာအကြောက်တရားကြောက်ရနေရပြီဒီအကြောက်တရားကိုကြောက်ရပေါ့ကျွန်တော်ကရှုံးလွန်အားကြီးအဲ့တော့ကျွန်တော်ကအခုဒီတိုင်းဆိုရင်ကျွန်တော်မြန်မာ identity ပျောက်မှကြောက်ကျွန်တော်တို့ဘယ်သွားတော့မှလို့မြန်မာရဲ့အနာဂတ်ဟောရှာမပြောတဲ့ငြိမ်းချမ်းရေးငြိမ်းချမ်းရေးမရရင်ကျွန်တော်တို့ရဲ့နောက်မျိုးဆက်ကဒုက္ခတွေစကောင်းသွားမယ်ကျွန်တော်တို့သဘာဝပတ်ဝန်းကျင်ကိုအခုထိမထိန်းနိုင်ဘူးဆိုရင်ကျွန်တော်တို့ရဲ့နောက်မျိုးဆက်ကကယ်ဆယ်ရေးစကံသွားမယ်ဒါတော့ပြီးပြီးရောစီရည်ဒုက္ခတွေစကံနဲ့ဒါလေးကြိုက်ရာရွေးဒုက္ကြိုက်လားကယ်ကြိုက်လားဆိုတာပြန်အဲ့လိုမေးရမယ်ပုံပေါ့အဲ့တော့အရေးကြီးဆုံးကလူမျိုးစုလားလူမျိုးဆိုတာမျိုးသုံးတတ်တယ်ဗျလူမျိုးစုပေါင်းများစွာဟာမျိုးသုံးသွားတာကပေါင်းမှာအများကြီးပဲဘာသာစကားမျိုးသုံးတတ်တယ်ယဉ်ကျေးမှုမျိုးသုံးတတ်တယ်နော်ကျွန်တော်တို့ကမျိုးသုံးသွားသောတစ်တော်တွေအများကြီးပဲသေသွားသောပင်လေတွေအများကြီးပဲကျွန်တော်မျိုးသုံးသွားတတ်တယ်အဲ့ဒီမျိုးသုံးမှာကိုကွန်ဒရီတို့15တုံးနဲ့ကျွန်တော်ရေးတမ်းမှုဘူးတရားနဲ့ကယ်လို့မရဘူးအဲ့လိုပြစ်ပုံတွေဒီနဲ့ကယ်လို့မရဘူးကျွန်တော်တို့ဟာပညာနဲ့ပဲကြရမှာကျွန်တော်ပြောပြရစီပြားအုံလေးပြားတွေပဲစောက်လို့ရတယ်စာဘူးတော့အရက်ကောင်းတဲ့စာတွေကစောက်ပြီးလို့မရအောင်ကျွန်တော်အခုနိုင်ငံတော်တော်များများခဏတစ်ပြုတ်သူများပတ်စံနဲ့ရောက်ဖို့ပါလေသူနိုင်ငံนี่တိုင်းပြည်တိစောက်နေတာဟုတ်ခင်ဗျားတို့အခုမြေအောက်ရေအောက်မီတာ20မီတာ40မီတာ60ခုလှုပ်ပြီးနေမြန်မာအင်ဂျင်နီယာလေးသူတို့တိုင်းပြည်ကိုကူတိဆောက်ပေးနေရတာသူတို့ကလိုအပ်လို့ခေါ်တာပေါ့ကျွန်တော်တို့တိုင်းပြည်မှာဆောက်เสียမှာမရှိဘူးဖျက်เสียပဲရှိဒါပေမဲ့ပြားအုံကိုပြားတွေမဆောက်ရင်ကျွန်တော်တို့ကတရုတ်ပြည်ကိုတရုတ်တိဆောက်ကျွန်တော်ရောက်တဲ့တွေ့ရင်ကိုရီးယားပြည်ကိုအိုပါတို့အပူကြီးတို့ဆောက်ဂျပန်ပြည်ကိုဂျပန်တွေဆောက်စင်ကာပူနိုင်ငံစင်ကာပူရန်တွေဆောက်ကျွန်တော်တို့ကဒီရောက်တဲ့အမေရိကန်ဆောက်တာကူဆောက်ပြတာတက်တယ်တခါတလေဂျပန်ရောက်နေသူတို့ကသူတို့ဆောက်နေလို့မအားလို့ပကံဆေးပြရတာဒါပဲမဟုတ်ဘူးဒါကျွန်တော်အပြစ်ပြောမှာသူတို့ကိုကူဆောက်ပြရခြင်းပဲအဲ့တော့ကျွန်တော်တို့ကဘာလုပ်ကြမှာတော့ကျွန်တော်တို့တကယ်တော့ကျွန်တော်ကော်နီတချင်းလေးတရိယအသေးခွဲတာပျောက်တယ်ဆိုရဲစေးဆိုတာကဘာမှမပေါ်သေးဘူးကျွန်တော်တို့နိုင်ငံကိုကယ်မယ်စေးပေါ်ပါလေပညာပါ샤마ဆိုတော့ပြောတဲ့ကိုကျိုးဆိုပြောတဲ့ဟာလေးသိကောင်းတာပဲဒါမဲ့ကျွန်တော်တို့က
Ayeh hodong ada sangat ni loga jono singgula horo a knowledge driven society hoke pare. Jono piao piao si jono ruah aku wisdom driven piao mari singgula piao ni pare. Jono kansamu o tena loga sosua piao de studi asal macam apa piao de kujudo piao de hamil. Jono ruah ati pinya new hound kure ne miao jono yata kansamu dream lode jono ru time bi blue pike. Tidak boh, ngengeng lewa, ngapi ame tu dream ni, cenderung macam dia lu di di lu tercari ngan doa kita lewa. I am, pa, nya, cenderung tu ke lah. Nang jadu, aci ni ni macam pinya isin dia bolo. I am not, ngamahu bu, pila. Nang jadu ka, I can't, ngamahu lain bu. Nang song jadu, lakuin macam mana tu cakala no, cenderung si macam lu ya, adi. Bibi change lah sih le. Bapa so, langsung I am be, I am not, I am not be, I cannot. Ngah melu tak pu, melu nang be. Langsung jah, I am stupid betul. Ngah lega kau mah wah, ngah aku kau tahu macam apa tu? Eh lu betul lah. Tu mian ngah macam lo, macam nang musuh lau. Bibi ni ha, ngah ngah tidur mungkin macam coba uhah sule. Opportunities ni mahi beli. Jono wah, eh lu betul. Eh itu, jono wah. Seni jauh lah, hodai. Seni jauh semua. Seni kat jenolu nyake. Kami jenolu di sini mah baru jasin ni bangcau tu jauh ni kele di lah. Jenolu pianyalu. Jenolu pianyalu no, sama sekali kau lenyale. Oh, aku nyake lah. Kami lalu jenolu ngengah su, lula ini tu, tola ini, awu lula mana tu, di dalam tu ni tu, jenolu cha, jenolu cipta bodi lagi, takkan bodi. Alorah ye, tu ye, tu ye cha apa? Siapa umam dia? Tahu tak? Pelau nyarang memalumi pelau seni jalan. Kami ada like over dia lu siapa dia? Oh siapa? Kami dia mah mahu don ngaga miasai. Oh ye, tu ye lu tu mah mahu. Awyami, awyami. Meh ngaga miasai awyami. Oh pelau tu nyarali. Nyamun nyari jangan siapa jalur mepiolo. Jangan aku tenai ngam ni pih. Eh lo, jangan dua. Eh nyatan dia lain. Kami jangan pih pih meh. Di sini dia out, masalah ke out, bah out, nyah out, eri teha be, jenolu kabau ye mau dah neng ni luisi lah be, jenolu do du dong da, siapa do du dong da, jenolu piang jua jala be, balu le, jenolu ati pinya, kamera aku di tembile isan, tu balai tercung beka, tu tu lo piang piade tu, jenolu piang mana, seni makau musuh ini ni hari, jenolu Kakarai di media kong wah mah pengongje, terlalu malam tahu, objek tu. Mereka itu bawa bawa mau bau apa? Itu cian ni ni miatan. Hula aku lah. Lagi apa ya aku? Oh, mah orang lalu tidak boh kong kong macam mah. Elo, jenol dua ali, ali jidi yang apa pipi? Ha, mian jidi yang lalu apa? Biar ni. Ari GDN lah bi PhD jare luri. Ari ke, jangan lu nak seni pola, data koli. Ari data koli seni ji, ha, ni selai lu, memeh. Tu pasal tu, ari data koli seni siapa bi, ada orang luri Amerika mah jauh tu lah be. Di di, oh Amerika oh ari data koli dia biang bola muno, boleh bari di mau kau kau boleh, aku lu show biar bi mago, mata pendek aku biang bola. Biang tade, biang tade, biang lu. Ke, kami lu. Wah, balik dulu wah GDC udang ni saya lah. Eh, dulu ni aku balik masih belajar lah. Ho GDC, bawang dah di jalan pok ni jatuh, bawang ni. Di jalan pun macam lu le. Cenok tiga dah seni mahu, kau dia siapa? Luwe. Cenok dua, lu lu ya. Eh lo, cenok apa? Myanmar tiga, land lo, Myanmar lu ya, land lo pok we melayu. Cenok mana yang cino? Sapa de sapa lezue. Ari seng buma, ari kini kuniya lema, ari ceno mania boleh sahwa, tikau ni ba, katon sahul iba, ari hauli, ari siapa champion ni tikau, kedua seng mana? Asal tu lu pada pale, ceno lo tak senzal no, ceno lo ai ai nabo yang kau lu senzal eh, tak senzal eh, pah pilu le, tak kau naya ubah sih, dia gua apa aji, dia gua kelilin nyau lu lam tu, tak kau, eh, ayo. Jono wa adika piye? Lune tresan adika kau cahmu wa landlo nai na. Jono ruwa, kamera lu mienu baru, mui kata we
Now, now you went to Lanshaw Nine. General Lanshaw Nine Woman, the Nil of Legion, you are. General Lanshaw Nine. Who, quilted a young lady, touching the car, Majagan Bionai, General Bionai. General to a Lua Atika, Lana thing made. I don't, General Lua Atika. Piang Luya Yichin Yago General Pajira. Piang Le Legend. Bong Si Legend. Piang Nan a Pongam or Lutay Town Pong. Palo Leso General Lua. How many idea to get on it? Any idea? No. Any counts on no. Like that. Gong of Babino, telephone and being equal and be. Tell me two idea. How to buy your quads, which are light away. Bachelor, idea away. Tell me, can I Piang Mudo? Hey, Piari, ha, don't put the woman, let him be on me. Tell me out, Piao, come here. Nip bong, yachi be, do put the bomb, don't meow. Mamma be Lou, Piao, we are me, Piao me and three sample. This I'm a Piao, Piao look at it. About who, how you are about, I love you. My food is only look quiet, no? Oh, don't get you. So, what up? Meow the gong. Ideology, they Can I meow the gong only? Come out, a single dollar, said all that, and Lina do let him have your dilemma, meetable. Lame, I. Palo, two times you meow. Tell me again, meow the gong. Me, any man, let him go. Me, a coolie, a happy old deal, now, flu like. Me now go a chai, ngai biao di de bong yin, now bo mo a ma, me gong gong sa me, la zai ma me ya diao. Lu jia ya bian yo. Ai shuo luo idea, na miao no, shuo luo gao me biao le biao jin. Ho nao de kuo jia lo, ya, me gua me mia ai lu lu, me nao gua lo xue we, me me na de bin zhong ba lai di de pei ngai ai we. Ho ma da, miao gua jia xin ai lei wu we. Nao gua jia ma li bu lu di jia ma. Ai la li ya, chuo luo ai biao na li wu chuo luo. Rabbi met Atikaga, Siamma Sosapil, Tusadita, my Yiji Chaka. John Poo Pounchi. Lu Hati out him meow. Lu the gong, meow the gong, Junogong, Jun Juma Guata. Can I Lu Baham looked up? Meow got two balusin or loaded. Lu say out net, meow say gong, Talent, and meow say gong, show me. Lu a soup way jama in Apita. Lu the Pouncy Jan, number tibet. So that to see us, you did it, Arabe. Lua the gold any, Swansam Shibu. Lua bouncy. And how day, and I don't. General Lua, El Bounta Pulule. General Lucanagana divade. Didn't it dip, bowing? Don't he end up bouncy mugonga? Didn't it dip on a nigger of Babilo to Tuzamuli? Didn't it dip on never so? Didn't it dip beaver, nip or beaver, dip bound dip or beaver. Time at dip bound dip. Don't he send a jicobale that she looked my bureau, crowd deep by. Bo be up in Ashi, Nakuza de Bushi, Structure by Mala Eluare. Ello, Tammy Matine de Bony, don't she de Puezzi, Ninu in Shirapo. Say that kind might be common as you see in Gonapo. Ha, de Bounding and Nigger number two. Tammy to cut tune it. De Bounding, de Bessi. Ha, Palut Hazel. Edit. They are going to be Janet Lomelo. The prayer will be Janet for Amelo. The Yabot Emma, ha, the Lumaya got the Lubanet, the Lue, Hobbio will do it, pay it the Yabole do it, Lankinole, Yamu Godole do it, Eddie Nayo, Janet Yogaloa, I Nayo, Milo. Hardy, Badima, who gone on the open be Janet Luya cool, and he can like he do that for in the Yabia be Meso and die. And I say, they're bounding my dick. Papa Janetic, I don't know, meanly. They bounding my diddy, they out tell me colonia. America, they bounding my donya. Ha, cheated, at Japaludo. Melo, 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 the young dog, dear mamma Lodo. And I did bounding my donya. They bounding me, no dick. Ha, she did it. I do look on my yanny baby charger. I go quite there. But Janet, you have to see about our asking tip on tea, my dear. No tea. No? I don't. General, you go show me. Bowler, so then I send him as a me going as she did. Me going to Janet, you cut down my meeting, no?
Samueli ma kada kada mi le siama su sia siama su mi da po le. No? Ai lo. Chano lu. Chano lu a lo adika chano so so ai ga. Chano adika po ti lo mo pu. Chano tui mi da le di pyo da ba. Khmyar lu le tui chi ba o. Tui le ha be loka ma pyao na ba. Loka ma chano lu lu da Luda music, Tia, General Tweet at the Luda music, Pechang Epio, Madrid at the Tainu Sorbalu, Joa, Jara. General Lumiole, Madrid at the Lumio, Mutong Dome, thinking one. Time at thinking at Soto, who were canny at Salove. Tweet a tweet honey. Niabel leg has only Jari Suelu, Bevel and Suela Basu is a car, take county. General Luha, Tweet in Natuia, La Twinija, Tula, so Twinijari, Tweet, Lonely Jaru. ไอ้တော့ကျွန်တော်တို့ဟာတွေးပါနောက်ပြီးကိုတွေးတဲ့ไอเดียအပေါ်တတ်တည်ရှိပါတတ်တည်လို့လေနောက်ပြီးတော့ခင်ဗျားတို့ရှင်ဘူးရောက်နေလူများကျွန်တော်ပြောပြစီကျွန်တော်တို့ဒန်းစင်းဖလိုးပေါ်မှာလဲတခါလေးဝင်ကပါဘယ်ကိုနီအပေါ်ကနေပြီးလဲတခါလေးစီးကြည့်ပါအပေါ်ကနေစီးကြည့်ပြီးတော့အကျရင်အဲ့ဒီကွင်းကြီးတစ်ခုလုံးကနေတဲ့ အဖြစ်ပြည့်ကြည့်မြင်ရပါလေခင်ဗျားတို့တခါလေအဝေးရတခါတလေလေလေကားလေးနဲ့ပြန်စင်းဝင်ကားလိုက်အမောဖြစ်လိုက်အဲ့လိုရှိရင်အဲ့ဒီကောင်ဗယ်ရီဂုဒ်လီဒါရှစ်ပါနော်ဒန်စင်းဖလိုးပေါ်လေပြန်ခဏစင်းပေးပါအပေါ်ကလေစာနာလေနှလုံးသားနဲ့ကြည့်ပေးပါအဓိကကကျွန်တော်တို့ကိုယ်ကိုယ်ပြင်ဖို့ပဲနောက်ဆုံးစင်ပုံပြင်လေးနဲ့ကျွန်တော်ဒီကုန်းချုပ်ပြစီအဲ့ဒီလူတယောက်ကတရားထိုင်နေတော့ ตู้ถ่ายได้หมดเลยตู้สิทธิ์แท้มาเป็งกูตัวอะไรน่ะพี่รอตู้อพุ่งนี่ตะมาตะพี่รอเตย้าถ่ายเนี่ยเฉยมาเตย้าเตชาหมัดกองมีสุยเนี่ยไอ้เป็งกูอี้ทองซิ้นๆล่ะพี่เตย้าโหเดียวกองๆถ่ายลงไม่เอาหนอกเสร็จเด้เฮ้ล่ะอะห่าพุ่งนี่อ่ะลุบบ่าวหนองเตชาซ่องจิอ๋อหนองซ่องจิหนองหน่ายๆลงอ่ะไม่อยากพุ่งนี่เตย้าอเฉิงแตกล่ะพี่ตัวอะไรอ่ะซิ้นๆพี่รอ နောက်ချက်တဲ့ပင်ကူကြီးတဲ့ဒီလိုလို့တဲ့အဲ့ဒါနဲ့စုတ်တန်လေးနဲ့ဟွာလေးယူထားတဲ့အဲ့ဒီဟာအဲ့ဒီဟာလေးဆေးလေးယူထားတဲ့ဘေးနားမှာချက်လာနှောက်ချက်ပြီဆိုရင်နဲ့ဖြတ်ကနေတရားဖြုတ်ပြီဖြတ်ကနေအဲ့ဒီဆေးနဲ့ယူအဲ့ဒီပင်ကူဘိုက်ကိုဝိုင်းပလိုက်ကွာလေဟုတ်ကဲ့ချောင်းအာသူထိုင်ပင်ကူကအပေါ်ချောင်းကြည့်ရတူစိတ်တော့ရိစွာရတယ်ပြီးတော့မှသူ့ဘိုက်သူငုံကြည့်လိုက
ကျွန်တော်တို့ဟာပုဂ္ဂိုလ်ကိုပြန်ကြည့်ပါလို့ပြောရင်ဒီကောင်ချုပ်ပါလက်မပေးဦးမလား Okay ယခုလို့သူတရတာစုံလင်စွာဟောပြောပေးပါတော့ဆရာ OPJ appreciation token ပေးအပ်ရန်အတွက် SMCESC ကိုအသိကြီးကိုစား honorary advisor ဦးတိုးတိုးအောင်အစီအမင်းထပ်သို့ဖိတ်ခေါ်အပ်ပါသည်ရှင်ကျွန်တော်တို့အောင်တော့ဖာကအတိုင်းငါပုဂ္ဂိုလ်ဖာ